ကျွန်တော်လောက်ကိုမိုင်ကမုံချောင်းကြီးကြည်ပြီးသူငါပေခန့်တဲနုံမြပူကြံနေကြတာကြောင့်အကွေးတိုင်းစစ်တုပ်တရာမြို့နယ်ပွင့်တောက်ကြီးရမှာဒေသခံတွေဟာနေနေကိုစွန့်ခွာပြီးရွာရဲ့အနောက်တောင်ဘက်မှာယာယီနေထိုင်နေရပါတယ်။လက်ရှိအချိန်ထိလည်းမူလနေအိမ်တွေမှာတင်ကြံနေတဲ့နုံတွေဟာငါပေဒုက္ခရှိတာကြောင့်ဖယ်ရှားနိုင်ပဲရွာရဲ့အနောက်တောင်ဘက်အင်းတိုင်းကုန်းပေါ်မှာသာလက်ရှိအချိန်ထိယာယီတဲတွ
ตบาวอันเรဖြစ်တယ်ရေးကြီးခြင်းကိုလည်းပဲကာွယ်ပေးတယ်ဒီဈေးဒီလေးတည်ပြီးတာနဲ့အမြကျွန်တော်တို့ကြေးရွာရဲ့မုံချောင်းဥတဲ့ရေးကြီးမှုတောင်လည်းပဲကာွယ်ပေးတယ်တို့တော်냐လည်းပဲဒီကနေ့2000ကဇူလိုင်လ26ရက်ကနေဖြစ်ဖြစ်နေတဲ့ရေးကြီးမှုတောင်တော့ဒီဈေးဒီလေးရလည်းပဲဘယ်လိုမှကာွယ်ပေးလို့မရဘူးဘာကြောင့်ကာွယ်ပေးလို့မရလဲဆိုတော့ ကျွန်တော်တို့ပွင့်တော့ကြေးရွာနဲ့အမြအခြားကြေးရွာတွေရှိတဲ့ရေမြုပ်ဧရိယာမှာကြာရောက်နေတဲ့ကြေးရွာသူကြေးရွာသားတွေရေတို့ခေါခံစားစေတဲ့မုံတမန်ပိတ်ဆို့မှုကြောင့်ပဲဖြစ်တယ်ဒီမုံတမန်ပိတ်ဆို့ခြင်းဖြင့်ကျွန်တော်တို့ကြေးရွာဟာဘာမှအကျိုးခံစားဝင်တဲ့အရှိခိုးခံတယ်29ရက်နေ့28ရက်နေ့စရွာတွေဝင်တာပေါ့29ရက်နေ့ညနဲ့30ရက်နေ့ညဒီအမြုပ်ဆုံးရွာလုံးကြီးဖုံးထွားခဲ့ပါ ရွာလုံးကြီးဖုံးထွားတဲ့အချိန်မှာဒီရွာထဲမှာရှိတဲ့နွားစာခေါင်းတို့ခေလေးတို့ဖြစ်ရှိတဲ့လူကလေးတို့နဲ့ဒီရေလွတ်တဲ့ဒီကုန်းဆောင်လေးမှာကျွန်တော်တို့ဒီမိုးကရှိတဲ့လူကမိုးကနဲ့နေရတယ်မိုးကမရှိတဲ့လူကဒီခြာလေးမိုးပြီးရမှာတက်ကယ်လေးနဲ့ပါပါအင်ကဖြစ်လို့ရတဲ့ဟာလေးတွေနဲ့ရေမိုးအောက်လေးရေအောက်မှာနေရရေခဲ့ကြပါတယ်ဒေသခံတွေအတွက်အများပြည်သူကလူတန်းမှုနဲ့စားသောက်စရာတွေဟာ3လစ
तेनों पूगे राजा सब्यूलो लोमा मियारो बुलो तिया बारे लशी याई सादें जाऊंगा ले मोया ये मुमलो ना जाओ प्यांशी बोगा रा नौने बजमा या मेलो तसाया टावेंशी दुरे का प्यो ठारे लो टीदा खाने का प्यो बारे पुंडाउ जी यहा सिद्धू द्राम्यो नाम्याप है मोटम में अठप है माइनस से चलो मा शिवारे